မပေါ်ကဒါ BFF ထဲမှာပါတော့အမကိုစောလာခိုင်းတာအမဒီနေ့တနေ့ကနေနေဆိုတော့လေဟိုညလည်းအငိမ့်ကထားတော့မထနိုင်မထနိုင်တော့မနဲ့ပွဲတွေတောက်လျှောက်တောက်လျှောက်လာပြီးတော့မကူနေနေနောက်ကြနေသူ့ကိုမျက်နှာပြရမယ်အစဲခံဖို့မျက်နှာပြရမယ်အမတို့နှင်းစီကတိုင်း very excited ပါဟိုဘယ်လိုပဲဖြစ်လေဟိုပရိသတ်တွေကြိုက်တယ်ရည်ရတယ်ပြောရတယ်ဆိုလို့ရှင်ဂျင်းနဲ့ပါတယ်အမလေးအခုဘဲသွားသွားကျွဲကောတိဖြစ်လို့အဲ့ချွတ်ဆိုလဲဟုတ်နဲ့အခုစလာတယ်အုံးသီးလားကျွဲကောတိလားအမလေးအုံးသီးရတခါတစင်ထတ်တို့ပြန်ပြီအဲဟိုသူတို့ကတခုမဟုတ်တခုစနေရတာပါပဲသူတို့မှဒါပဲရှိရစစီရအမဟိုပါလေအမဟိုပါဂျာမလက္ခဏာတည်တာတယ်အဲ့ဒါလေအဲအဲ့ဒါလေးကြည့်ဖြစ်တယ်အဲ့ဒါလေးလည်းကြိုက်တယ်ဟုတ်ဟိုပါလေအမရဂရုကလေ10နှစ်ကျော်ပြီပေါ့နော်10နှစ်ကျော်10နှစ်အတွင်းမှာလဲအမတို့တွေဟိုအမျိုးမျိုးတွေဂျုံရတယ်ဂျုံရတယ်ဆိုတော့အာဟိုဟာပေါ့လေအခီးတွေသွားကြတယ်ကြော်စရာတွေရှိတယ်စိတ်တကြစရာတွေရှိတယ်အမျိုးမျိုးတွေဂျုံရတယ်ပေါ့ဒီလိုမျိုးဂျုံရတဲ့နေရာမှာ10နှစ်လုံးအမတို့အခွဲစုစုစည်းစည်းနဲ့ဒီချိန်ထိရက်တည်နေနိုင်တာကလဲဟိုတယောက်နဲ့တယောက်ချစ်ခင်မှုတွေရှိရယ်တယောက်နဲ့တယောက်ကူညီပံ့ပိုးမှုတွေရှိတယ်ပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ဟိုသူတို့တွေကိုတယောက်ချင်းစီအားပေးရင်လဲအမတို့ကတပြုံလုံးမှချိန်တတ်တယ်အဲ့တော့ဥမာဟိုဗောနှစ်ယောက်တွဲအပိဟာဒီအတွဲလေးကပိုးညီတယ်ဘလို့ပဲအပေးပါစေအမားတို့ကဟိုအမားတို့အခွဲထဲမှာပါတဲ့သူတွေအပေးတယ်ချစ်တယ်ဆိုလို့ရှိရင်ပဲအမားတို့တွေကဟိုပရိသတ်ကိုဗောနော်ပြန်ပြီးကျေးဇူးတင်တယ်အဲပြီးရဲ့ခါကျတော့အမားတို့ဒီအထိရက်တည်နိုင်တာကလည်းပရိသတ်ရဲ့အားတွေပဲဖြစ်ပဲဟုတ်ဟုတ်ကဲ့ပါမဒီဟာလေးကပြီးတဲ့အလှလုံးမှာဆိုတော့ဟုတ်အမားတို့ရရင်ငွေပေါ်မှာမူတည်ပြီးတော့အမောင်းမှာမူတည်ပြီးတော့ဟိုပေါ့နော်ဒီလူကြီးပိုင်းနေဆက်လုပ်ကြပါလိမ့်မယ်ဥမျိုးတို့ကိုကျန်းတို့တွေတိုင်ပင်ကြပါလိမ့်မယ်ဟုတ်နှင်းစီနေနဲ့တော့အခုတပွဲပြီးတော့နည်းနည်းအခုမှတပြင်းချနိုင်တယ်အဲ့လိုဆိုတဲ့ခါကျတော့ဟိုနှင်းစီမှလည်းထုံးစံတိုင်းမှာပဲအလူတွေလုံမယ်အခွဲလိုက်အလူတွေလုံမယ်ပြီးတော့အမှုပညာနဲ့ရမုံငွေတွေရှာကြမယ်ဒါတွေကတော့နှစ်စင်နှစ်တိုင်းလုံဖြစ်မှာပါဟုတ်ဥဆုံးတော့ဒီနေ့ပြန်မနေ့မှတရက်နားပြီးတော့ဥဆုံးတို့ဒီမပုံတို့လည်းပါတယ် BFF ဘွယ်ကအဲ့ဆိုတော့ဟိုဟာခီးထွက်ဖို့လေးရှိရပေါ့နော်အဲ့တော့လိုက်လို့ဖို့လေးပြင်ထားကြအောင်ဟုတ်ကဲ့အမဒီအခုရွှေဥစွာဆောင်ရမယ်ပထမတော့အမပြင်သစ်နဲ့ရိုက်တဲ့ကားလေးအမဟိုဟာလွှင့်လိုက်တယ်ပေါ့နော်အဲ့ဒါပြီးတော့အဲ့ဒါပြီးတော့ကန်နက်ဘလက်ကအဲ့ဒါလွှင့်ပြီးတော့အခုယိုရီယာနဲ့ရိုက်တဲ့ကားလေးလွှင့်နေတယ်နောက်နှစ်လပိုင်း၅ရက်နေကြရင်နောက်တစ်ခုထပ်တက်မယ်နောက်အဲ့ဒါအမဒီ4ဘွယ်ပေါ့နော်အဲ့ဒါထပ်တက်မယ်အဲ့ဒါကတော့ဟိုဟာဗာလဲဒရိုက်တာတော့မြန်မာပါပဲကောင်းနေအိုက်ကားလေးလေဟုတ်ဟိုဟာလေအခုဟာသူကအပိုင်းလဲနေပါသေးရေ90ပဲရှိသေးတယ်အမတို့တွေငယ်ဘဝတွေပါတယ်အဲ့ဒါတွေကြတော့15နဲ့20ကြားမှာဖြစ်ပါလိမ့်မယ်အဲ့အပိုင်းလေးကြလို့ရှင်ပို့ပြီးတော့အမတို့တေဟိုပို့လောက်ရတဲ့ဟာလေးတွေများတာပေါ့နော်အခုကြတော့ငယ်တွေဟာပို့များသေးတယ်နောက်ပိုင်းကိုရန်လေးနဲ့အမနဲ့မခိုင်နှင်းဝင်တဲ့ဟာလေးတွေနောက်ပိုင်းကျရင်ပို့များလာလိမ့်မယ်ဟုတ်အဲ့ခါကျရင်ပို့စိတ်ဝင်စားကြပို့စိတ်ဝင်စားလာကြမှာပါအာနှစ်သစ်မှာအားလုံး good luck ပါလို့ဟုတ်